အလုံးမဲ့ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေလို့မေတ္တာပို့သဆုမောင်ကံတောင်းအပ်ပါတယ်လို့နော်ခொနည်းသားမီးအလုံးတို့အတွက်အလုံးကိုအကျိုးထူးတဲ့ဓာတ်ကြီးလေးပါပူဇော်နည်းအကြောင်းလေးကိုဒီနေ့ညစကားလက်ဆောင်လေးပါခြင်းပါတယ်လို့နော်တတ္တလောကလူလောကကြီးကျွန်တော်တို့ရဲ့နော်ဒီလောကကြီးမှာပထဝီဓာတ်တေဇောဓာတ်ပထဝီဓာတ်တေဇောဓာတ်အာဘောဓာတ်ဝါယောဓာတ်ဆိုတဲ့ရေမြေလေမီဓာတ်ကြီးလေးပါနဲ့ဖွဲ့စည်းတည်ထောင်ထားတာဖြစ်ပါတယ်ဒီဓာတ်ကြီးလေးပါကလည်းဟန်ချက်ညီညီနော်ဟန်ချက်ညီညီဖြစ်ရတာပါဓာတ်ကြီးလေးပါတွေကဓာတ်တစ်ပါးပါးတစ်ခုချွေးရင်းလိုက်တာပျက်စီးလိုက်တာနဲ့လူတွေဟာအကြံဉာဏ်တွေပြတ်ကုန်တယ်စီးပွားတွေပြတ်ကုန်တယ်အကြံဉာဏ်တွေပြတ်ကုန်တယ်စီးပွားတွေလည်းပြတ်ကုန်တယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေလည်းပဲနော်ပျက်စီးကုန်တယ်ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေလည်းပျက်စီးကုန်တယ်အဲ့လိုဓာတ်ကြီးလေးပါပျက်စီးတာနဲ့လူတွေဟာကံအဆိုးအညံ့တွေလွတ်ဖြစ်ကုန်တော့တာပဲတဲ့အဘမြင့်သင်္ဃဟာအဲ့ဒီအကြောင်းအရာအခြေခံကိုစัจဉာဏနာပိုင်ပိုင်နိုင်တဲ့မော်ဘီမြို့နော်အစွန်ရမယန်းတလင်းဆိုတဲ့ခြံကြီးမှာနှစ်ပေါင်းများစွာတပတ်ကိုတရက်တရက်ဗုဒ္ဓနေ့တိုင်းဗုဒ္ဓညတိုင်းပရိကုံတကုံယူလာပြီးတော့ကျာသာပရိမနက်အာယုန်တက်မှာဓာတ်ကြီးလေးပါဆွန်ပူဇော်ခြင်းဆိုတဲ့များစွာပူဇော်သွားတဲ့လှူဒန်းတော်အကျိုးစီးပွားအတွက်နော်အထောက်ပံ့အကူအညီဖြစ်အောင်ကုသိုလ်ပြုပေးသွားတဲ့လမ်းညွှန်ပြသသွားတဲ့အကြောင်းအရာကြီးအထူးအဆန်းရှိပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေမှာလဲအဘမြင့်သင်္ကောင်းမှီခဲ့တဲ့သူတွေအဘချံသွားဥတဲ့သူတွေဆိုရင်ဓာတ်ကြီးလေးပါပူဇော်ပွဲကိုမရောက်ဘူးတဲ့သူရှားသလောက်ပါပဲအဲ့တော့အဲ့လိုဓာတ်ကြီးလေးပါပူဇော်ပွဲမှာဘာတွေလှူဒန်းလဲဆိုတော့နို့နဲ့ချက်ထားတော့စွန်ပွဲနော်နောက်တစ်ခါတောက်တော်ရေးကျန်းရက်တော်စီမိလင်းတို့ကိုပူဇော်အပ်တဲ့ဓာတ်ကြီးလေးပါဆွန့်လူပွဲဖြစ်ပါတယ်အဲ့တော့ဓာတ်ကြီးလေးပါဆွန့်လူပွဲပူဇော်တယ်လို့မျိုးဓာတ်ကြီးလေးပါကုသိုလ်လုပ်လို့ရတဲ့ပူဇော်နည်းလေးအကြောင်းလည်းဒီနေ့ညမှာစကားလက်ဆောင်လေးပါကျင်တာပါလို့နော်အဲ့တော့အာဆွန့်နေလဲချင်အောင်မလားရေတွေနဲ့ဘလုံးလဲပေါ့ဆိုတော့ကျွန်တော်တို့ကပထဝီဓာတ်ဆိုတဲ့မြေဓာတ်အတွက်ဆွန့်ပူဇော်တယ်အဲ့ဒါမြေရဲ့ပထဝီဓာတ်မြေဓာတ်ကိုရည်စုပြီးတော့ဆွန့်ပွဲအရေအတွက်အဖြစ်20နောက်တစ်ခါရေဓာတ်နော်ရေဓာတ်အာဘောဓာတ်အာဘောဓာတ်ကိုရည်စုပြီးတော့ရေဓာတ်အတွက်တောက်တော်ရေကျန်12ခွက်နောက်တစ်ခါတေဇောဓာတ်မီးဓာတ်ကိုရည်စုပြီးတော့မီးအလင်းနိုင်4ဓာတ်ဝါယောဓာတ်လေဓာတ်ကိုရည်စုပြီးတော့ရက်တော်6ဆင်းအဲ့လိုမျိုးပူဇော်ပွဲအစုံလင်တို့နဲ့လှူဒန်းတဲ့ပူဇော်ပွဲကိုတော့စွန့်တော်ကြီးမင်္ဂလာပူဇော်ပွဲလို့ခေါ်ပါတယ်အခုကတော့ဓာတ်လေးပါပစ္စည်းပူဇော်ပွဲပါအဲ့တော့အဘမင်းသင်္ကလမ်းညွှန်သွားတဲ့နီးရတော့စွန့်တော်ကြီးပူဇော်ပွဲဓာတ်ကြီးလေးပါစွန့်ကတ်လူရတဲ့ပူဇော်ရတဲ့စွန့်မင်္ဂလာကတ်လူတဲ့ပူဇော်ပွဲပါအခုဒီနေ့ညပြောပြမှာတော့ဓာတ်ကြီးလေးပါလှူပွဲတွေကိုစက္ကန့်လှူဒန်းတဲ့ကုသိုလ်တော်လေးအကြောင်းကိုပြောပြမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဓာတ်ကြီးလေးပါပူဇော်လှူဒန်းတဲ့စက္ကန့်တဲ့ကုသိုလ်တော်ပွဲကြောင့်ဘာအကျိုးထူးတွေရနိုင်လဲဆိုတော့ကို့မှာခိုင်ညံ့နိုင်တဲ့ဓာတ်ကြီးလေးပါပျက်စီးမှုကလွတ်မြောက်ပြီးတော့အဲဓာတ်လေးပါအမျက်တညီညွတ်ခြင်းကြောင့်စီးပွားရှာဖွေရမှာဖြစ်ထွန်းတယ်ငွေကြေးလက်လာပါအရာမှာအောင်မြင်တယ်ယောဂအနာတွေကနေကင်းစေတယ်မကောင်းတဲ့ဘေးမကောင်းတဲ့ဥပဒ်တွေကိုကျော်လွှားနိုင်တဲ့ကောင်းတဲ့ကျက်တည်မင်္ဂလာတွေကိုရစေတဲ့တကယ်ကိုမုံမြတ်တဲ့အစီအစဉ်အကျိုးထူးတဲ့စီစဉ်ပါပဲเนาะအဲ့တော့ကျွန်တော်တို့တွေကအခုညကျွန်တော်ပြောပြမယ့်ရေလေးဟာဒါမှမဟုတ်ကုသိုလ်တော်အတွက်လိုအပ်တဲ့ပစ္စည်းတွေကတော့နံပါတ်1ကစီမီးခွားခရီးတစ်ခွက်လိုအပ်ပါမယ်လို့เนาะမြေစီမီးခွားခရီးစီမီးခွက်တစ်ခွက်လိုအပ်မယ်စီမီးထုံးမလို့စီနဲ့မီးစဒါမှမဟုတ်ဖျောင်းနိုင်အဲ့တော့စီရင်မီးစရဲ့တော့နည်းနည်းခက်ခဲပါတယ်ဖျောင်းနိုင်လေးတစ်တိုင်လိုအပ်မယ်လို့နံပါတ်1เนาะဖျောင်းနိုင်တစ်တိုင်လိုအပ်မယ်မီးစီမီးခွက်ခရီးထဲမှာဖျောင်းနိုင်လေးတစ်တိုင်စိုက်ထားတာမျိုးတွေလိုအပ်ပါမယ်လို့เนาะအဲ့ဒါလေးတစ်ခုအရင်ရှာပါနံပါတ်2ကတော့ကျွန်တော်တို့တောက်တော်ရေကျန်းခွက်ခရီးတစ်ခွက်လိုတယ်တောက်တော်ရေကျန်းခွက်ကကျွန်တော်တို့ဖန်ခွက်လည်းရတယ်ကျွေခွက်လည်းရတယ်စတိခွက်လည်းရတယ်ဟုတ်ကဲ့တောက်တော်ရေကျန်းဖြစ်ဖို့ရေရဲတောက်တော်ရေကျန်းတွေလိုပါတယ်နံပါတ်1စီမီးထုံးဖို့စီမီးခွက်နဲ့ဖျောင်းနိုင်တဲ့လိုတယ်နံပါတ်2တောက်တော်ရေကျန်းခွက်နဲ့ရေနဲ့လိုပါတယ်နံပါတ်3ကတော့သဲလိုပါတယ်လို့နော်သဲအဲ့တော့သဲကဘာမှရှာမလဲဆိုတော့အိမ်ဆောက်တဲ့ပစ္စည်းဆိုင်တွေမှာဆိုရင်ကျွန်တော်တို့သဲတန်တန်လေးတွေရတယ်ကိုနာမြစ်တွေချောင်းတွေရှိရဆိုရင်လည်းမြစ်သဲတန်တန်လေးရတယ်အသဲလိုမယ်သဲကလည်းဘယ်လောက်လိုလဲဆိုတော့နုစုဘူးတစ်လုံးစာလောက်ရမယ်ဆိုရင်ပြည့်စုံပါပြီလို့နော်သဲလိုမယ်နောက်တစ်ခုကတော့လင်မန်းသို့မဟုတ်ကျွေးပကံများသို့မဟုတ်ထဲ့ဖို့လို့အတွက်
เนาะဘန်းတစ်ခုပေါ့အဲ့တော့ဘန်းတစ်ခုကလည်းကိုနဲ့เนาะကိုအဆင်ပြေလို့ဖခင်ကြောင်းဆောင်နဲ့အဆင်ပြေမဲ့လင်မန်းမျိုးလေးလိုအပ်မယ်ဒါကျွန်တော်တို့ဒီမှာကြီးလင်မန်းလေးတွေတူရှိတယ်ဆိုကြီးလင်မန်းလေးကိုသုံးမယ်လို့เนาะနံပါတ်1ကတော့အဲ့ဒီလင်မန်းလေးကိုပထမအဦးဆုံးเนาะအခုစီရင်ထားတဲ့ပထမအဦးဆုံးလင်မန်းလေးကိုသဲထဲမှာဖြစ်ပါတယ်လို့เนาะသဲထဲမယ်အဲ့ဒါမြစ်သဲပေါ့เนาะမြစ်ကနေယူလာတဲ့သဲအိမ်ဆောက်ပစ္စည်းဆိုင်ရာသဲအတူတူပဲเนาะသဲထဲမယ်သဲတန်တန်လေးထဲမယ်အဲ့သဲဆိုတာမြေဓာတ်ပထဝီဓာတ်မြေဓာတ်ပထဝီဓာတ်အဲ့သဲလေးကိုလင်မန်းထဲမှာဒါမှမဟုတ်ပကံနားထဲမှာညီသောအောင်ဖြန့်ခင်းလိုက်မယ်ညီသောအောင်ဖြန့်ခင်းလိုက်မယ်ပေါ့နော်ညီသောအောင်ဖြန့်ခင်းလိုက်မယ်ခဲ့သဲလေးညီသွားပြီပေါ့နော်သဲညီသောအောင်ဖြန့်ခင်းလိုက်မယ်အဲ့ဒါကျွန်တော်တို့ဓာတ်ကြီးလေးပါတဲ့နံပါတ်1ပစ္စည်းဖြစ်တဲ့မြေဓာတ်เนาะမြေဓာတ်ပေါ့ကောင်းပြီအဲ့မြေဓာတ်မှာကျွန်တော်ကလင်မန်းထဲကိုသဲလေးထည့်ထားပြီးပြီအဲ့ဒီသဲလေးရဲ့အလဲသဲလင်မန်းထဲမှာအလဲအကောင်မှာစာလုံးဆိုတဲ့အခရာလေးရေးမယ်စာလုံးစတောက်ချိုက်ပြီးရင်တောက်ချိုက်ဆိုတဲ့အခရာလေးရေးမယ်စာဒပြီးရင်ဘာတချိုက်အခရာလေးရေးမယ်ပြီးရင်အစွန်းဆုံးဝါဆိုတဲ့အခရာလေးရေးမယ်အဲ့တော့ခုနကတော့ကျွန်တော်တို့ရဲ့တဲလင်မန်းလေးထဲမှာစာလုံးရဲ့တောက်ချိုက်ရဲ့ဘာတချိုက်ရဲ့ဝါရဲ့สมัยอักขยา4မျိုးကိုညာလက်ညှိုးနဲ့ရေးပြီးသွားပြီအဲ့တော့အဲ့လိုရေးတဲ့အခါမှာဘာညွတ်အောင်မလဲဆိုတော့စာလုံးရေးတဲ့အခါမှာစက္ခုမာစရမာစိန်တော့ဓောက်ချရေးတဲ့အခါမှာဓမ္မညူဓမ္မတာမိကောဘာတခြားရေးတဲ့အခါမှာဘရတူတွေတော့ဘလူပေတော့ဗလာတရောနော်ဝါရေးတဲ့အခါမှာဝရရောဓေတုမေရန်အဲ့တော့ထိုင်းနိုင်ငံမှာစီမီကွဲမရှိဘူးဆိုရင်လည်းအကျွေးစီအကျွေးစီနော်ထိုင်းဘတ်စီလိုမျိုးအစီလေးတို့ငွေကြေးစီလေးတို့ကြောက်ခဲလေးတို့ကြောက်ပြားလေးတို့အဲ့လိုထုံးလို့ရမယ်မိတင်ထုံးလို့ရမယ်နေရာလေးမှာစီစဉ်မှာပေါ့နော်ခဲတော့တဲခင်ပြီးသွားပြီတဲပေါ်မှာစက္ကူမာစတာမာစိန်တော့ဆိုတော့စတာဘဝဂါရာကိုရွတ်ပြီးတော့စမလီလုံးရေးပြီးပြီဆိုတဲ့အခါမှာကျွန်တော်တို့မိထုံးမမိနိုင်တဲ့တနေရာမှာချပါမယ်နောက်တစ်ခါတောက်တော်ရေချမ်းတစ်ခွက်တနေရာလေးတစ်ခုမှာချပါမယ်မီးလည်းရပြီရေလည်းရပြီအဲ့တော့မြေဓာတ်မီးဓာတ်ရေဓာတ်ဆိုကျွန်တော်တို့ဟာလေဓာတ်ဆိုတာလိုပါတယ်လို့နော်လေဓာတ်အဲ့တော့လေဓာတ်တော့ကအသုံးများတော့ရက်ကိုအသုံးများတယ်ရက်ကိုအသုံးများပေါ့နော်ကျွန်တော်ကတော့သာသနာအလံလေးကိုသုံးပါတယ်လို့အလံလေးတစ်လက်လိုမယ်လိုင်းတက်လိုမယ်အဲ့ဒီလံလေးကိုလည်းအမူးတိုင်းဆိုင်တဲ့ခွက်ကလေးဒါမှမဟုတ်ရှင်လည်းနော်ဆိုင်လို့ရမယ်မဟုတ်ပေါ့နော်တစ်ခုလေးပေါ့အဲ့ဒီအမူးတိုင်းဆိုင်တဲ့ခွက်ကလေးထဲမှာဆိုင်လိုက်ပါမယ်အဲ့ဒါဆိုရင်မီးရဲ့မီးရဲ့မီးရဲ့ရေရဲ့လေဓာတ်အတွက်သာသနာအလံလေးရဲ့၄မျိုးရပြီမီးရဲ့မီးရဲ့ရေရဲ့လေဓာတ်ကဲ၄မျိုးရပြီနော်၄မျိုးရသွားပြီပစ္စည်းစုံပြီအဲ့လိုပစ္စည်းစုံပြီဆိုမှကျွန်တော်ကစီမီကွက်မီးထုံးမယ်သောက်တော်ရေးကြမ်းတွေကိုရေထည့်မယ်နော်ရေထည့်မယ်အဲရေထည့်လိုက်ပြီအဲ့တော့ရေရမီးရမြေရဒေရဓာတ်ကြီးလေးပါစုံနေတဲ့ဝိထုပစ္စည်းတွေမြေဆိုလဲမြေအစ်စ်မီးဆိုလဲမီးအစ်စ်ရေဆိုလဲရေအစ်စ်ဒီအလံလေးဆိုရင်လည်းအဲ့ဒါလှုပ်တဲ့အခါမှာလှုပ်ရှားမှုဟုံသဘောမျှဖြစ်သောလေဓာတ်ကိုရည်စူးတယ်ပစ္စည်းလေးမျိုးအဲ့တော့အဘမင်းသိင်္ဂါလည်းပညာသင်ကြားပြီးရဲ့အချိန်မှာဘာပြောလဲဆိုတော့ဂမ်ဘီယာမှာဘာကြီးရတွေမများစင်နဲ့လွယ်လွယ်ကူကူဖြစ်မဲ့ဟာလေးတွေစုပေါ့နော်လွယ်လွယ်ကူဖြစ်မှာအခုလွယ်ကူတယ်ဖျောင်းနိုင်လေးစီမီကွက်ကလေးစီမီစာလေးဒီဇိုင်းဆိုရဲအလွန်လွယ်တယ်တောက်တော်ရေးချမ်းတစ်ခွက်ဆိုရဲအလွန်လွယ်တယ်သဲတန်တန်လေးဆိုရဲအလွန်လွယ်တယ်ရက်တော်ဓာမွင့်သာသနာအလံတက်လက်ဆိုရဲအလွန်လွယ်တယ်ဒီဟာလေးတက်ဖို့လင်မန်းလေးပကံများလေးဆိုတာကိစ္စလည်းအလွန်လွယ်တယ်ဆိုတော့လွယ်ကူသောဓာတ်လေးပါပစ္စည်းတွေကိုစုံစုံလေးလေးစုဆောင်ပြီးတဲ့အခါမှာကျွန်တော်တို့ကမြတ်စွာဘုရားရှင်ကိုဓာတ်လေးပါသူ့မယ်အာတဲရီခင်မီလူလို့ကောင်းလားလှုပ်လို့ကောင်းလားတဲ့လှုပ်လို့ရတယ်သဲတန်တန်လေးနဲ့လှူထားတယ်မိထုံးမယ်ပေါ့နော်သဲတန်ရင်လှူထားတယ်မြတ်စွာဘုရားရှင်ကိုမြေကြီးသမားကမျက်ရှိထုံးလှူတာတော့မှာတဲ့နော်ပလင်ဖြစ်သွားတယ်အဲ့တော့ပလင်ဖြစ်သွားတယ်အဲ့တော့ဒီလိုမျိုးနော်ဓာတ်လီဘာပစ္စည်းတွေကိုလှူဒန်းတာဟာချက်ချင်းမဟုတ်ချာကိုပဲကို့အတွက်ကောင်းတဲ့အကျိုးထူးကိုပေးစေတယ်တဲ့နော်
အဲ့မိနဲ့ထုံးပြီးသွားပြီရေလည်းရှိပြီရက်တော်လည်းရှိပြီတဲမှလည်းစမိုင်းလေးလုံးနဲ့เนาะရွတ်ဖတ်ပူဇော်ပြီးတော့စီရင်ပြီးပြီအဲ့ဒီခါကျရင်လှူဖို့လိုချင်ရတော့တဲ့မိမိမွေးနေ့တနင်္ဂနွေသားမီးဆိုတနင်္ဂနွေနေ့အင်္ဂါသားမီးဆိုအင်္ဂါနေ့ဗုဒ္ဓသားမီးဆိုရင်ဗုဒ္ဓနေ့မိမိမွေးနေ့မနဲ့အာယုံတက်ချိန်မှာလှူရမှာဖြစ်တယ်တဲ့เนาะအာယုံတက်ချိန်မှာလှူရမှာဖြစ်တယ်အဲ့တော့အာယုံတက်ချိန်မှာလှူမယ်ဆိုရင်ကျွန်တော်တို့ကမနေ့9နာရီဝန်းကျင်ပေါ့4နာရီခွဲ9နာရီပေါ့9နာရီခွဲပေါ့နော်အဲ့ဒါလည်းဘယ်နှနာရီအတိအကျမဟုတ်ပါဘူးမနေ့မိုးတော့မကြမီးလင်းတော်မဲ့အချိန်လေးမှာဒီလူဝဲပစ္စည်းတွေကိုလှူမယ်ပေါ့နော်လှူတဲ့အခါမှာတော့ဘလို့အလှူနှမ်းတဲ့အစီအစဉ်လေးအလွယ်တကူပြောပြပေးမယ်နော်နံပါတ်1လှူဝဲပစ္စည်းတွေနဲ့အခုပြသထားသလိုပူဇော်ပွဲပြင်ဆင်ပြီးတဲ့အခါမှာပရမဝူဆုံးမြတ်စွာဘုရားရှင်ကိုနမောတတခါရတော်မြတ်နဲ့ဥစွာပနာမရှိခိုးမယ်အစီအစဉ်တင့်အလွယ်တယ်နမောတတဘဂဝတော်ထာတော်တမန်တမုဒ္ဒတသုံးညရုပ်ပြင်ဘုရားရှိခိုးမယ်အဲ့ဒါရှိခိုးပြီးသွားပြီဆိုတဲ့အခါမှာတနင်္ဂနွေသားသမီးကဥဆောင်မီလှူတဲ့အလှူပွဲဖြစ်တဲ့အိန္ဒဥစီကတနင်္ဂနွေဆိုရင်တိန်လုံးရဲ့ကောင်းမှုအဲ့လိုပဲကိုယ့်ရဲ့တဖွဲ့လုံးရဲ့ကောင်းမှုယောက်ကနေဥဆောင်ပြီးတော့လှူဒန်းရမှာပေါ့နော်အဲ့လိုလှူဒန်းတဲ့အခါမှာကျွန်တော်တို့ကသုံးလောကထွတ်ထားတပိညုမြတ်စွာဘုရားရှင်အားဥဇောပနာမနမောတတဂါရတော်မြတ်ကိုသုံးချိန်သုံးကပူဇော်ရှိခိုး၍ရိုသေစွာပူဇော်ပြီးလျှင်ဘုရားတပည့်တော်တနင်္ဂနွေသာဥဇိနာယကပြု၍ဘုရားတပည့်တော်တို့မိသားစုဖြစ်သောတနင်္ဂနွေသားအင်္ဂါတနင်္ဂနွေသမီးနော်အင်္ဂါသားအင်္ဂါသမီးနာမည်ပြည်သူပြည်ဝါအဆရှိသောမိသားစုတို့သည်အသက်ရှင်ရန်အလို့ငါအနာရောဂါကင်းရန်အလို့ငါကျမ်းမာချမ်းသာရင်အလို့ငါယရနာပေါ်ကြွယ်ဝ၍လူဝင်ဆန္ဒအဖျားဖျားပြည့်စင်ရင်အလို့ငါလောကီလောကုတ္တရာနှစ်ဖျားသောကောင်းကျိုးချမ်းသာကိုရပါစေရင်အလို့ငါရှေ့ဆရာသူမြတ်တို့ပူဇော်စေအပ်သောဓာတ်ကြီးလေးပါလှူဝဲများဖြစ်သည်ပထဝီမြေဓာတ်ကိုရည်စူး၍မုံမြတ်တန့်စင်သောတဲမုံမြတ်တန့်စင်သောတဲဖြူကို၎င်းတေသောမိဓာတ်ကိုရည်စူး၍ဤအလင်းဓာတ်ကို၎င်းဝါယောအဝနာအလင်းတက်ကို၎င်းဝါယောလေတက်ကိုရည်စူး၍ဤသာသနာအလံတော်ကို၎င်းအာဘောရေတက်ကိုရည်စူး၍ဤရေချမ်းတော်ကို၎င်းရိုသေစွာပူဇော်၍အရှင်တော်မြတ်ဖျားအားဓာလေးပါလူပွဲများကိုဆက်ကပူဇော်လူတန်းတော်မူပါသည်ဖျားအလူခံတော်မူပါဖျားဆိုဖျားရဲ့ရှေးမောက်မှာအိမ်ခါလေးလှူမယ်လှူပြီးသွားတဲ့အခါမှာခုနအလံလေးနဲ့ပြီးတော့ဖျားကုံတော်လေးညွတ်မယ်ဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓေါဝိဇာသရဏသမ္မနောသူကတော်လောကဝိတုနုဒ္ဓောပုရိသဓမ္မတရတိတတာတိဝမနုဿနာဗုဒ္ဓောဘဂဝါမေတ္တာသို့ယွတ်မယ်ယသန္တုဘဝတော်ယကံနိဝတ္တသေနိသတိဖြင့်မေတ္တာသို့ယွတ်မယ်မိမိယွတ်ဖတ်တတ်သောပူဇော်တတ်သောရာသောမြတ်စွာဘုရားရှင်ကိုပူဇော်ရှိခိုးအပ်သောဂါရမန္တံပိတော်တို့ကိုယသလောက်ယွတ်ပြီးတော့ဒီသန္တနာအလံလေးကိုလှုပ်ခတ်ပြီးတော့ရှိခိုးမယ်လို့နော်ဘာမှမရဘူးဗျာဘာမှမဖြစ်ဘူးဆိုလေနမောတတဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တသာအကျိမောင်းများစွာရွတ်ပြီးရက်ခတ်ပါလို့နော်ဒီရက်ခတ်ပြီးသွားပြီအဲ့ဒါကြီးလည်းရွတ်ဖတ်ပြီးပြီဆိုတဲ့အချိန်မှာကျွန်တော်တို့ဆူတောင်းရအောင်အခုလက်တလုံးမှာနော်လက်တလုံးမှာကျမ်းမာရေးညက်နဲ့အကြောင်းရှိတယ်ဆိုရင်ဤဓာတ်ကြီးလေးပါလူပွဲများဖြစ်သောပဒဝီမြေဓာတ်မိဓာတ်ရေဓာတ်လေဓာတ်ဤလူပွဲတို့ကိုတပည့်တော်တို့မိသားစုစက္ကန့်သောကြောင့်ယခုကြုံတွေ့နေသောယောဂအနာအလုံးကင်းပြရပါစေဖျားအဲ့လိုပဲအခက်အခဲတွေကြုံတွေ့နေတာဘေးကျန်တဲ့ညတွေဖြစ်နေယခုကြုံတွေ့နေရသောဘာဒုက္ခဘာအခက်အခဲပြေပြောင်းရပါလို့ဤဖျားပေါ့နော်အဲ့တော့အဲ့လိုမျိုးဓာတ်ကြီးလေးပါရဲ့မညီညွတ်မှုကြောင့်လူတွေဟာကံအကြောင်းအထောက်ပံ့မကောင်းတွေဖြစ်တာတွေအပြက်တက်အယွန်းတက်အခက်အခဲတက်တွေဖြစ်နေတာတွေကိုအခုလူပွဲလေးတွေကိုမိမိရဲ့မွေးနေ့မနေ့အာယုန်တက်ချိန်မှာလှူဒန်းပြီးတော့ပူဇော်ခြင်းအပြင်ဓာတ်လေးပါရဲ့အကျိုးထူးအမှုပေါ်အဟုန်ကြောင့်ကိုယ့်ရဲ့ဘဝမှာလူတဲ့ဆန္ဒလူတဲ့ကိစ္စတွေကိုပြေဝစေပါတယ်ကျွန်တော်ဒီရေရဟာခொနည်းသားမီးတော်တော်များများကိုဘာမှရေရမစွမ်းပါဘူးဗျာဘယ်လိုပဲလုပ်လို့ဘလို့မှမဖြစ်ပါဘူးဗျာဆိုတဲ့သူတွေကိုဒီလိုလေးပူဇော်ကြည့်လိုက်ဆမ်းပါဆိုရုံနဲ့ထိုသူတို့ကပူဇော်ခြင်းအပြင်အလွန်ထူးခြားသောအကံအခွင့်အလမ်းတွေအလွန်ထူးခြားသောကောင်းကျိုးချမ်းသာတွေရသွားစေပါတယ်အနာရောဂါရှိနေတဲ့သူကအနာရောဂါကင်းပြောက်ဖို့စီဝါတွေ့တယ်စီဝါလက်လာပါပိတ်ဆို့နေတဲ့သူတွေကစီဝါလက်လာပါတော့လမ်းကြောင်းပွင့်တယ်ထို့တူကိုယ့်ရဲ့ရည်ရွယ်ချက်တွေရည်မှန်းချက်တွေပိတ်ပင်တားဆီးနေရင်လဲဒီဓာတ်ကြီးလေးပါလှူဒန်းခြင်းအပြင်အကျိုးထူးပါလေလို့နော်အဲ့တော့ဒီဓာတ်ကြီးလေးပါလှူဒန်းတာကိုမိမိမွေးနေ့မနေ့အာယုန်တဲ့ချိန်မှာပူဇော်ရွတ်ဖတ်ရှိခိုးပြီးရင်ဓာတ်ကြီးလေးပါမိငိမ့်ပြီပေါ့နော်စီမိငိမ့်သွားပြီဆိုတဲ့အခါမှာစွန့်ရမယ်လှည့်ရမယ်နော်
စွန့်မယ်လက်ရောက်မယ်မိမိမွေးနေ့မနက်ကိုပူဇော်တယ်ဆိုရင်เนาะအမြဲပူဇော်မလားဆရာတဲ့မွေးနေ့မနက်ပူဇော်ရင်ရပါတယ်အမျိုးသမီးအမျိုးသားတော့မိသူမဆိုလှူဒန်းလို့ရတယ်ငယ်သည်ဖြစ်စေကြီးသည်ဖြစ်စေဘယ်နည်းသားသမီးဖြစ်စေလှူဒန်းလို့ရတယ်ဒီလှူပွားတွေလှူတော့မိမိကိုလုံးဝမခိုက်ပါဘူးမိမိကိုလုံးဝမထိခိုက်ပါဘူးလို့เนาะလုံးဝမထိခိုက်ဘူးတကယ်ကိုပဲအကျိုးတူဖြစ်တဲ့တကယ်ကိုပဲဘဝမှာအထောက်ပံ့ကြီးကြီးမားမားဖြစ်စေတဲ့ကုသိုလ်ပွဲပါကဲတော့လူတန်းပြီးသွားပြီရွတ်ဖတ်ပြီးပြီပေါ့နော်ရွတ်ဖတ်ပြီးပြီအဲ့လိုလူတန်းပြီးတဲ့အခါမှာလဲမိမိလူတန်းသောဒီဓာကြီးလေးပါပူဇော်ခြင်းကိုအဘဘုဒ္ဓကြာမင်းအစပြု၍မိုးတဆုံရှိသောပုဂ္ဂိုလ်များဝဲတုံတရေနမင်းအစပြု၍မြေတဆုံရှိသောပုဂ္ဂိုလ်များရေတဆုံရှိသောပုဂ္ဂိုလ်များလေတဆုံရှိသောပုဂ္ဂိုလ်များပုဂ္ဂိုလ်အပေါင်းတို့ကိုလဲအမြတ်အဖို့ပေးဝေငှပါမယ်ဆိုပြီးရင်ကျွန်တော်တို့ကအမြတ်ဝေမယ်အမြတ်ဝေတယ်ဆိုတာဒီဓာကြီးလေးပါလူတန်းတဲ့ကုသိုလ်ကိုမိုးတဆုံရှိတဲ့ပုဂ္ဂိုလ်မြေတဆုံရှိတဲ့ပုဂ္ဂိုလ်လေတဆုံးရှိတဲ့ပုဂ္ဂိုလ်ရေတဆုံးရှိတဲ့ပုဂ္ဂိုလ်အလုံးစုံအနန္တထတ်တူတတ်မြတ်ရကြပါစေအမြတ်အမြတ်အမြတ်သာဓုသာဓုသာဓုအမြတ်ပေးဝေငှပ်ပြီးအခါမှာမိလန်ငိမ့်ပြီဆိုရင်ကျွန်တော်တို့စွန့်ပါမယ်စွန့်တဲ့အခါမှာနံပါတ်1ရေချမ်းတော်ကိုစွန့်မယ်ရေချမ်းတော်ကိုစွန့်မယ်ရှင်တော်ဖုရားဤရေချမ်းတော်အားစွန့်ကြဲတော်မူပါဖုရားအဲ့ရတဲ့ရေချမ်းတော်ကိုတောက်တဲ့အထဲထဲကိုလည်းအနေငယ်ထက်တော်မယ်ရေချိုးတဲ့အထဲကိုလည်းအနေငယ်ထက်ချိုးမယ်ကိုယ်ရဲ့ဆိုင်ရှိအိမ်ရှိမျက်နှာတော်ကိုလည်းပွားများပြီးပတ်ဖြန်းမယ်အလုံးအကျိုးထူးအနန္တရှိပါတယ်အဲနောက်တစ်ခါသဲတွေပေါ့နော်သဲရတော့စတာဘဝလည်းရည်တာတယ်မေတ္တာသုတ်တွေလည်းညွတ်တာတယ်ဂုဏ်တော်တွေလည်းပွားထားတယ်ဖခင်ကိုလည်းလှူထားတယ်စွန့်တဲ့ဒီသဲမန်းဟာအလုံးအစွမ်းထက်ပါတယ်နော်အလုံးအစွမ်းထက်တယ်အဲ့ဒီသဲမန်းကိုကိုယ့်ရဲ့ဆိုင်ရှိမျက်နှာသားတွေပတ်ဖြန်းတာကိုယ်နော်အိမ်မှာအိမ်ရဲ့မျက်နှာသားတွေမှာပတ်ဖြန်းတာပြီးသဲမန်းကိုပတ်ဖြန်းတဲ့လိုမျိုးအသုံးပြုခြင်းအားဖြင့်လည်းအကျိုးထူးပါတယ်ဒီသဲမန်းကိုဆောင်ထားခြင်းအပြင်လဲကို့အတွက်အနေရခသိမ့်ဘိခသိမ့်ကာကွယ်နိုင်သောအစိုးအညံ့တွေရောက်မလာနိုင်မဲ့ကာကွယ်နိုင်သောအကြောင်းဖြစ်ပါတယ်နော်အဲအဲ့ထဲမှာသာသနာအလှန်လေးတစ်ခုပါပြီအဲ့သာသနာအလှန်လေးကတော့မြတ်စွာဘုရားရှင်ကိုအခုလိုပဲရေဖန်ခွက်ကလေးနဲ့ဖြစ်စေမွေးနံခွက်ကလေးနဲ့ဖြစ်စေလှူဒန်းထားမှာဖြစ်ပါတယ်အဲ့လှူဒန်းထားပြီးရင်လည်းမနက်မိုးလင်းတာနဲ့အဲ့သာသနာအလှန်လေးနဲ့မြတ်စွာဘုရားရှင်ကိုရည်စူးပူဇော်ပြီးတော့ရင်ကိုဖြစ်ရှင်သာလေးတွေဆုတောင်းပါမယ်ဒီသာသနာအလှန်လေးမှာရေမွေးလိုအမွေးနံတာလေးဆွပြရလဲမြတ်စွာဘုရားရှင်ကိုရက်ခတ်ပူဇော်ပြီးတော့မိဖြစ်လိုတာလေးတွေဆုတောင်းပါမယ်လို့เนาะအဲ့ဒီရေရအောင်လုပ်မယ်ဆိုရင်ယောဂအနာယူတော့နံပါတ်1ကင်းစေတယ်ဒုတိယတော့စီးပွားလက်လာပါပျက်စီးဆုံးရှုံးတာတွေကိုကာကွယ်ပေးနိုင်တယ်တတိယကတော့ကြုံတွေ့နေရတဲ့ခြင်းနဲ့ကြက်တဲ့အခက်အခဲအမှုအခင်းပြဿနာတွေကိုပြင်လဲစေတယ်ပပျောက်စေတယ်ဆိုအကျိုးထူးရှိပါတယ်လို့เนาะတကယ်တော့ကျွန်တော်မိတ်ဆွေများလွယ်ကူတယ်ဓာကြီးလေးပါအတွက်เนาะလွယ်ကူတယ်ဘလို့လွယ်ကူလဲပစ္စည်းတွေအကုန်လုံးကအလွယ်တကူရှာလို့ရတယ်တစ်ပတ်နှစ်လောက်ရတဲ့အချိန်အလုတ်ချိန်မဟုတ်ဘူးမနေ့အစောကြီးအာရုံတက်ချိန်လောက်ရတာဆိုတော့အဲအလုတ်ချိန်ကြီးကဖဲ့ပြောမလို့ပါဘူးနံပါတ်3ရွတ်ဖတ်ပူဇော်ရှိခိုးရတာလဲအလွန်လွယ်ကူတယ်ဆိုတော့လွယ်လွန်းတော်လဲပဲเนาะဒီတတ္တကဘာလောကကြီးတစ်ခုလုံးစัจ java ကြီးနဲ့တစ်ခုလုံးဆက်ဆက်တဲ့ဓာကြီးလေးပါကိုလှူဒန်းရတဲ့လူဝယ်ပစ္စည်းရဲ့စက္ကန့်နဲ့ကုသိုလ်ဖြစ်တဲ့အတွက်အကျိုးထူးအနန္တရှိကြောင်းကိုဂျင်ညာမောင်းခိုင်းတဲ့ဒီနေ့ညရေရာလက်ဆောင်စကားကိုဓာကြီးလေးပါလှူဒန်းမှုအကြောင်းလက်ဆင်ကမ်းရင်းစကားပါလိုက်တယ်အားလုံးဝရဝိတေသောအဘောဝါရောဓာကြီးလေးပါညီညွတ်မျှတ၍ကျမ်းမာကြသောသူများချမ်းသာကြသောသူများမုတ်ချဖြစ်ကြပါစေဗျာ